chicken lisa abado, miwa bidu nigo mamma mia alome ming lavashin, miwa bidu miashin, digni asuino, chow tonya conasa conacone, trinzo labiani, bidma a caroni repipare. Digni masuino, shooting on zero gobaga apuga di mubiro, trinzo labiani, bidma a caroni, a cana woods and babulo kebare. Cana satin jamaro, no motor tatum jen usu piagro getavare. အိမ်နာမှာတော့မြတ်စွာဘုရားရှင်ကိုပင်ဖိတ်ခဲ့ပြီးတော့နတ်များကိုပင်ဖိတ်ခဲ့ကြပါရယ်။ဆက်လက်ပြီးတော့ရွှေရုံစီရုံမြတ်ကြီးကိုပူဇော်ခဲ့ကြပြီးနဝင်းကတိလာခံယူစောင့်တည်ခဲ့ကြပါရယ်ရှင်။ အိမ်နာမှာရွှေရုံစီရုံမြတ်ကြီးကိုစွန်ခဲပွဲတတိရုံကိုစက္ကလှူရန်ခဲ့ကြပါရယ်ဆက်လက်ပြီးတော့အဘိဓမ္မာအခါတော်နေဆိုင်ရာအမေဖီများကိုမေးမြန်းခဲ့ကြပါရယ်အိမ်နာမှာတော့ပကဝံဖုံးနိုင်အစာချီသောမဟာပဋ္ဌာန်းကျမ်းတော်ကာရတော်မြတ်ကြီးကိုရွတ်ဆိုခဲ့ကြပါရယ်ရှင် ဒီနေ့အခမ်းအနားကတော့ကျွန်တော်တို့ဝါရင်း၃လပတ်လုံးမှာဒီဟိုဥပုပ်တိလာတွေစောက်တည်တယ်ပေါ့နော်ဥပုပ်တိလာတွေစောက်တည်တဲ့အခမ်းအနားကိုကျွန်တော်တို့ရွှေဘုံစီဒီမှာလုပ်တယ်ဒီနေ့ကတော့ဒါဒီဝါရင်းတိလာကျွတ်လွတ်တဲ့အခမ်းအနားဖြစ်တဲ့အတွက်ဒါကျွန်တော်တို့ဒီဝါရင်းတိလာတွေပြီးဆုံးတဲ့ဒါဆွန်သိန်းအောင်ပွဲပေါ့နော်အဲဖြစ်တယ်ဒီနေ့သတင်းကြွလာပြီးနေဖြစ်တဲ့အတွက်အဘ
ဒီဖရာစင်မီစီရီတွေပေါ့နော်စင်မီစီရီတွေနောက်လူတွေကတော့မိဘုံတွေကြိုင်ပြီးတော့ကျွန်တော်တို့ဟိုလှည့်လှည့်ဖို့ရှိပါတယ်ဒါကတော့ထုံးစံအတိုင်းပါပဲနှစ်နှစ်တိုင်းဒါစင်မီစီရီတွေကိုဖရာကိုလက်ရအေးတပတ်လှည့်ပြီးတော့ပူဇော်တာပြီးတော့ကျွန်တော်တို့ကအရှိဘက်ဆောင်တန်းနေပြီးတော့ဆင်းပါမယ်ဆင်းပြီးတော့ဒီမြတ်စွာဘုရားဒီတာဝရင်သားနေပြီးတော့ပြန်ပြီးတော့ဒီလူကြီးကိုပြန်ကြွလာတဲ့ဒီပု
အရှိပဲဆောင်တဲ့ထိတ်ကနေကြွလာပြီးတော့အောက်ကတော့လူဒါပေါ်ဘယ်ရင်နဲ့ဒါပေါ်ရဟန်းပြည်သူတွေကဒါကျိုးစိုးတဲ့တန်ခါတာနဲ့ဘုရားနေပြီးတော့ဒါစင်မီးတဲ့ကျိုးစိုးတဲ့ပုံစံလေးကိုကျွန်တော်တို့ကဒီနှစ်မှာဒါကြည့်လို့မှာဖြစ်ပါတယ်ဒီပွဲလေးရလေဒါအစင်လာရဒါဟိုတုန်းကတော့နည်းနည်းရရမှာလုပ်ခဲ့ပြီးမဲ့ခုချိန်မှာဒါဟိုနည်းနည်းပြောက်ွယ်လူလူမှာဖြစ်နေပါပြီအဲ့ဒါကိုက
ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီနေ့ပတ်သက်ပြီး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 တော့ကျွန်တော်တို့ရဲ့ဒီနေ့ပတ
ကျွန်တော်တို့ကတော့ဒီဇောင်းနှန်းကြီးကလည်းခုနပြောလို့ဟိုနေရာအတားစီလေးတော့ရှိပါတယ်ဘေးမှာဆိုင်ခန်းတွေရှိနေတော့လေဟိုအပြည့်အဝကြီးတော့ဒါကွင်းပြင်ကျဲကြီးတွေတော့လုလို့တော့မရဘူးဇောင်းနှန်းပတ်ဝန်းကျင်ကလည်းဟိုဘာဖြစ်တော့ဟိုတတ်နိုင်သလောက်တော့ပါဝင်လို့ရတာပေါ့နော်ဟိုကန့်တတ်ထားခြင်းတော့မရှိဘူးသို့တော့နေရာအခက်ခဲကြောင့်တော့လေ ပါဝင်နိုင်ဖို့တော့ဟိုနည်းနည်းခက်ပါတယ်ကျွန်တော်တို့ကတော့ဒါဘာသာရေးအသင်းတွေနေရာတော့ဒါတသိန်းကိုဆယ်ယောက်စီတော့ဖိတ်ထားတာရှိတယ်ဒီသူတို့ကတော့ဒီလှည့်လည်ပွဲပြီးတာနဲ့ဒါတော့လျှောက်ပါလာမှာပေါ့နော်ဒါပေမဲ့အများကြီးတော့လည်းတိတ်နေရာခက်ခဲကြောင့်ခက်ခဲရှိတယ်ခင်ဗျာဟုတ်နောက်နှစ်တည်းလည်းပြုလုပ်ဖို့ရည်ရွယ်ချက်ရှိတယ်ဘာဖြစ်လို့လဲဆိုတော့ဒီမြတ်စွာဘုရားတာဝန်ထမ်
ဖျားစုပန်တာပေါ့နော်အဓိကတော့တရားစုဖြစ်ရင်တောင်မှဒါအဲ
တော့တာမှာတရာကနာခံပေါ့เนาะဒီဘောဒီစုတွေရကြတယ်လို့ပြောတယ်အဲ့ဒါကိုရည်ရွယ်ပြီးတော့ဟိုဖျားစုမပန်တဲ့သူတယောက်မှမရှိဘူးတဲ့တရားဖျားစင်တာတဲ့ဒီချက်တွေကိုကြည့်ပြီးတော့เนาะပုံကြည့်ပြီးတော့အဲ့လိုသူသူဆန်းဆန်းနဲ့တော်တော်ကိုခံခံနာချက်တွေရှိတယ်ပေါ့เนาะဒါကိုကျွန်တော်တို့ကဒါဒါလေးကိုအတူယူပြီးတော့ဒီလိုကြွလာတာကိုမြင်ရပြီးတော့လူတွေကဟာလာဟိုတရာစိတ်ကျင်ညိုစိတ်တွေ ကောနာပြောလို့စုပန်းတာပေါ့နော်စုတွေစုတွေပန်းတဲ့စိတ်တွေဖြစ်ပေါ်လာအောင်ဒါရည်ရွယ်ပြီးတော့ကျွန်တော်တို့ကဒါနှစ်စဉ်မပြတ်ဆောင်ရွက်သွားဖို့အစီအစဉ်ရှိပါတယ်ခင်ဗျဟုတ်ဒါပြင်ဖျားကိုလာရောက်ကုသိုလ်ပြုကြတယ်မိဘပြည်သူများကိုလည်းအလူရှင်များကနေစရုပ်ဒီတာအလူများကျွေးမွေးနေတဲ့မြင်ကွင်းတွေအားဆိုရင်လည်းပီတိဖြစ်ပွဲကောင်းလာပါတယ်ရှင် ညရတီမှာအဲ့တယ်မနဲ့လေးနာရီထားပြီးတော့ဖရာဥစာပေါ်နော်ဖရာရှိခိုးရှိခိုးပြီးတော့ဟိုဘက်မှာဖရာရောင်းတော့ဖွင့်သွားလို့တယ်အထမ်းရွတ်တယ်ဘုဒ္ဓဘာသာလူမျိုးတယောက်နေနဲ့အရန်ဝဲတာတယ်ပေါ့နော်ဒီဖရာကြီးရဲ့ရင်ခွေးမှာခိုးလုံနေတဲ့အတွက်အရန်လဲဝဲတာပါပဲမိဘပြည်သူများရှင်တရင်ကျွတ်လာဆိုရင်တော့ဗုဒ္ဓမြတ်စွာဘုရားကိုလည်းကြည်ညိုပူဇော်နိုင်တယ်လို့မြတ်စွာဘုရားရဲ့အလ
Tapin, Yamarue, Sirena Alla, Tada Alla, Mano Alarugu, Piatare Puro de Cusule, Mamma Bushin. Tajan, Dilu Tinka Tamiama, Yama Yuya Asenla Miago, Tain the Yin, Yinzi Timu to Mia Pilazia, Litin Putambo, Nozo Tainto Yene, Trinzo Labini Akanago Jacu Tobin Pilayavare Shin. This is in old tissue, Abbey gets out of Jesus to wet in Shivare.